1 2 1 2 2 5 6 6 5 2 用 AC 呗，投了呀 ，AC， 对，那不光了。 来，撸来，搞来几个 ，AC 帮你，那阿喵哇 ，AC 帮你记着，走好呗。 这些喂，罗辑，不知道那面面还挂了啥？青龙面的呀，已经讲，讲了，对不对了？ 谁记得？对，哎，喂喂，好高嘛，哇！
ไอ้กว่าเนาะไม่ยากเลย3 24 2 4 2 2 4 AC 激光 AC不知道你们路吗不是啊生意外吗2 4 AC 激光 AC 好嘞我那塞我们命的路塞我们命 AC 来见5 3 It's it, it's it.4 3 와3 4 지광지광등 AC AC 아따아따슈가아따오피피슈이 AC 서사서세이오다예비진강래등강래 AC AC 아따슈아따슈아따오와와슈塞塞有点肉，今天的档子到了呀。一岁一岁，几米粗？再修一几米粗？谁记了？谁记了？好乖，那苗的。记了 AC 记了记了考吧你考了也考吧不是不要你考了不得家了咪咪考啊记了考啊哎哎我考完要没考了不得家的呢，你考完你考了样考完，你都不知道烂泥窝没没有，你呀你都闹家了，都烂泥窝捡个嘛，考完过不？快些吧，快些快些，喂，不要提的，后边样嘛就，你别接你别要，搞了那个你搞了。你还有了，你还有了，啊哈来的话，你，谁念啊嘛？谁明明白明明念啊？啊嘛对喂 ，AC， 第二位第二位，你你谁来呢？哦，到达了，上来。
ကြည့်တာတမဲပဲမီအော်အော်ဝါအောင်လိုက်တော့ဝါမီငါတမဲပဲကြည့်တာညောင်ကြမဟာနဲ့တော့ညောင်ကြမဟာနဲ့ကြည့်တာဟောလာနေအေးစေးကြီးကောင်အတက်ရှိပြီဆိုအေးစေးအေးစေးဆိုကြီးကောင်ပါကြည့်ပြီထိုးအေးစေးထိုးတက်ရှိတာစဆော့တဲ့ပွဲဒုတိယပွဲလောက်မှတိုင်ပင်အမှန်ပါပြောင်းပလာဇာယူရင်ပြောတော့တမဲပဲကြည်တာနှစ်ယောက်ကြကြည်တာအေးစေးအေးစေးအေးစေးဘာကြီးပြပါအကိုရေတာဘာကြီးပြပါဘာကြီးပြပါမောက်တဲ့နေ့ဆိုရေတောင်တောက်ရမရှိဘူးဟုတ်ဟုတ်ကျင်းပြောင်းဘယ်ဘက်ချတာဟာကဘလူးဖန်ယူတာဒီကောင်ဆက်လာကြည့်လို့ပုံပေါ့ငါဘယ်နည်းပြီးကြည့်ရချောတာအောက်ချောကြီးကြောင့်ဝင်းနဲ့တုတ်လိုက်ပါဘောလူကြီးရဲ့ခင်းနေတာကြီ清淡不高清淡不高好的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 哎呀啥不过全部要点了我喊了看好了嗯我也干了好了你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 好了呀呀呀呀叫叫
ကတ်လို့မရဘူးမင်းကတ်တာနဲ့ပြင်ပါဦးချီကြီးအလေးပြတ်ဆောင်းပါဘာမှမထားဖက်ဆဲလိုက်ချင်းချင်းလေးနော်ချင်းချင်းလေးကြံတော့တော့မှအဲ့ဒါရောင်းဆွဲတော့ဒါမှချင်းလုံးသမားလို့ခေါ်တော့ဘူးအင်းတရားကိုကျင်းလက်ဆောက်ကန်ပါနဲ့ကပ်ပါလို့ဆက်ကပ်ခဲထုတ်တယ်ခဲထုတ်ထိုးပြီးလိုက်ခဲတယ်ဘာလို့ပေါ်ခံကတ်ငါတို့လည်းထိုးပြီးခဲထုတ်တယ်ဒီတော့ဒီရန်ဆက်ခံပေါ့ဟုတ်ညနေဟုတ်ဟောင်းလာဟောင်းလာတက်တယ်ချိတ်ရပုံတော့တော့နော်ဒါဆိုတော့တော့တော့30ဆိုတော့ဟမ်နော်တောင်းတယ်ကောင်းရေကောင်းတော့ကလူချင်းခေါ်တော့ကြောက်ကြတယ်ဟုတ်ကဲ့ချင်းသမားရေးပြီးသားနော်ဒီမှာဒီမှာလာလို့ဒီမှာငါးပေါ်လာတော်တော်လေးကြည့်ကောင်းဟာမိပြီအဲ့ချင်းပါချင်းပဲကျွန်တော်လည်းဆီရဟုတ်ကျွန်တော်လည်းဆီရဟိုမြတ်လာသွားပြီဆိုတော့ဒီကားတိုက်ခံလိုက်ပြီတော့ဘွားပြတ်သွားဘွားပြတ်ကောင်းပက်ကလေးဘွားပြတ်先走是吧先走来了来了လေကောင်းနော်လေကောင်းပေးနေကောင်းတက်ချေတယ်ဒီကတော့ချေခွင့်အားနည်းကြဆင်းနေနေအကြီးကောင်းအောင်ချေအောင်မရှိချင်တယ်ကောင်းလာပါလေလေဘယ်လိုကောင်းလဲတော်ရောကောင်းကောင်းကြီးကောင်းထိုးတင်အောင်ကြီးကောင်းချင်းချိုးချင်းတက်ချင်းစားလိုက်လိုက်ပါโอซาโอซาเวันตะดีกว่าวันหอวันหอเฮ้ยดูหOh.
ဟုတ်ပါနဲ့မတူပြီးတော့လက်အော်ပြန်ဖြစ်ပါလေလက်အော်ပါလက်အော်ပလေဘေးဘေးကမြင်တဲ့လူနည်းနည်းပြောလိုက်ပေါ့ဘေးကဘေးကမှကြည့်မှရမှာဒါတော့မမြင်တော့ဘေးကကြည့်တဲ့လူကမြင်ရတယ်ကြားမကြဘေးပြိဿကအမြင်တိုင်းပြောလိုက်ပေါ့ဘေးကကြည့်လိုက်